င်္ဂလာပါကျွန်တော် FB လေးရရတယ်ကြိုဆိုလိုက်တယ်ကျွန်တော်ဒီနေ့မှာတော့ရန်ကုန်မြို့ပေါ်မှာနှစ်ပေါင်းရှေ့ကြာဖွင့်လှစ်လာတဲ့ဆိုင်လေးတစ်ဆိုင်ကိုကျွန်တော်တို့ရောက်ရှိနေပါတယ်ရှေ့ကြာရပ်တည်လာတာဖြစ်တဲ့အတွက်ပေါ်သေးရောမဟုတ်တော့သဘောပေါက်လိုက်တော့ကျွန်တော်နာမည်ဦးမောင်မောင်ဆန်းပါဒီရွှေဆိုင်ရဲ့ဟိုပေါ့ဟိုတီထောင်ပြီးပေါ့ဗျာတော့ကျွန်တော်တို့ကဆို2000ခုနှစ်တည်းစပြီးဒီဆိုင်ကိုစတင်ဖွင့်လှစ်ခဲ့တာပါပါတယ်ကျွန်တော်အမျိုးသားစုံရလာတဲ့စားစရာမျိုးစုံကိုတနေရာထဲမှာရောင်းချပေးနေတဲ့ဆိုင်လေးဖြစ်ပါတယ်ပြောနေရလဲကြားပါတယ်ဗျဒီဆိုင်ကဘာကြီးရနေလဲဆိုတော့ဟုတ်ပြီကျွန်တော်တို့ဒီနေရာလေးကတော့ကျွန်တော်မုတ်ကြွက်ခွက်ခဲခေါင်းမုတ်ရမုတ်ပြားတက်လိုက်ရပေါ့နော်ကိုစားမှာပူပူနွေ့နွေ့လုပ်ပေးမယ်နေရာဘာလေးတွေကြာတော့ငုံပြီစီမပါဘူးစီလုံးဝမပါဘူးကွာစီမပါဘူးဒီဆိုင်မှာအချို့မုတ်မတော့ဘူးပေါ့နော်ဒီနေရာလေးမှာ heavy စားတော့ဒီမှာစိတ်ဆုတပကံယူကြည့်လိုက်အောင်ချိုးလိုက်အောင်ရောဝါ6ရောက်တယ်ဒူးရိုးတယ်အစ်စ်တယ်ရှယ်ပြီးတော့ဆီဒီဘက်မှာကပလာတာကီးမပလာတာပြီးတော့ပလာတာနဲ့ပတ်သက်တာအကုန်ရတယ်ပလာတာအမျိုးမျိုးပေါ့ဘဲပလာတာဖြစ်ဘလိုပဲဖြစ်အမျိုးမျိုးရတယ်ဒီဆိုင် MTM နဲ့အလုပ်ချုပ်ဆုံးနေရပဲ။ဘာတွေရလဲဆိုတော့မြန်မာအတုတ်တွေရမယ်။ပြီးတော့ရှင်ရွှေတောင်ခေါက်ဆွဲရမယ်။ပလာတာတုတ်ရမယ်။ဟုတ်တယ်နော်။ပြီးတော့ရှင်နန်းကြီးတုတ်၊နန်းပြားတုတ်၊မဝင်းကတော်တော်ဆုံးဆုံးရတာဗျာ။ဒီမှာလည်းကြည်လာတော့လို့တော်တော်ရှုပ်ကျက်ခဲ့တာ好的三姐也有阿妈一位阿妈一位嘛阿妈一位阿狗狗就能滴滴啊了等等这些这些也呢这个有啥路高没狗狗ဒီဆိုင်ကစားသုံးသူတအားကိုများတယ်ဗျာ။ပြည့်အရမ်းများသလိုခိုင်စရာလည်းအများကြီးကိုပြင်ဆင်ပေးရတယ်။ပေါ်တစ်ချက်စိုးကြ။အပေါ်ရက်လေးပေါ့ဗျာ။ဒါပေမဲ့မိုးမရွာတော့တော်တော်ထိုင်လို့ပါဗျာ။ရှင်းလင်းတာပဲကြည့်ရတယ်။တစ်ဘွဲ့နဲ့လက်တစ်ဘွဲ့စာသင်ချက်တစ်ဘွဲ့ဖုတ်ပြန်တာ။ဖုတ်ပြန်တာတော့အဲ့ဒါကျွန်တော်တို့တော့ဒီဆိုင်2000ခုနှစ်ဆိုင်စဖွင့်နေရဗမာမုတ်နဲ့ကျွန်တော်တို့ရိုးရွာပေါ့ဗျာ။ဗမာရိုးရွာမုတ်နဲ့လက်ဖက်ရည်လေးကိုဦးစားပေးပြီးတော့ကျွန်တော်တို့ကဟိုစတင်ရောင်းချတာပေါ့အဲကျွန်တော်တို့ဆိုင်ရဲ့ signature တော့ကျော်ဘရောင်းပလာတာသုံးတယ်ဘူပြားတက်လက်ကအဓိကပါပဲဒါကျွန်တော်တို့ကအခုတကောနောက်တစ်ခုအဲ့ဒီသုံးတဲ့ပစ္စည်းတွေလည်းထက်နေဆုံးမှာစီဆိုလဲဘရောင်း good try တွေပဲရတော့ပေါ့ဗျာအခုတော့အားလာရွေးရွေးလို့တော့ that to work out သုံးရတယ်စီရောစီတတ်မှာပဲအဲ့ဒါကိုရွေးပြီး good set သုံးပါတယ်ကျွန်တော်ဒုတိယဟိုအကျော်စီကိုနောက်တစ်ရက်ပြန်သုံးတဲ့စနစ်ကိုလည်းထားပါတယ်ဗျာအော်ကျောင်းမလုံးဝမသုံးပါဘူးကျွန်တော်ဆိုင်ကျောင်းမရေးအတွက်အဓိကထားပြီးတော့တကြီးကိုစားနိုင်အောင်စေနာတန်တန်လေးနဲ့ဟိုစီစဉ်ပေးထားပါတယ်တကယ်ကြောညာနေတဲ့ကဏ္ဍတော့ပြီးသွားပြီဗျစားဖို့အတွက်ကျွန်တော်ခုံဆောင်ပြန်နည်းနည်းတော့ကြာစားမလဲဆိုတာလည်းကျွန်တော်ကြိုတွေးတာပေါ့အရေးကြီးတယ်ဘာကြောင့်လဲဆိုတော့တစ်ဖွဲ့ပြီးတစ်ဖွဲ့ရောက်လာအဲဆရာကြီးရှောက်ကြည့်တယ်ဘာမှပါလဲပြောအေးစမ်းရည်ငါတော့စားပြီပါမှာလို့မှာစားမယ်လေစားပါမယ်ဆိုတော့စားပြီမဟုတ်တယ်အများကြီးရယ်စားစရာအကုန်အများကြီးရယ်ခေါက်ဆွဲတွေရောအတုတ်တွေရောထမင်းနဲ့ပတ်သက်တာတွေရောအများကြီးများရယ်ပါမှာရပါငါစားပါလေလို့ကြည့်ကြည့်လိုက်ဘာကောင်းလဲမေးကြည့်မေးကြည့်လိုက်နော်ပါမှာဟမ်ကျွန်တော်ကစရတယ်ဒီကြီးရှင်ဘာကောင်းလဲဒီပါအာမျက်စိမိတ်တာမှလည်းအကုန်ကောင်းတယ်ဟာကျဲလိုက်တာအဲ့ကျွန်တော်ကမျက်စိမိတ်ပြီးမှလိုက်တော့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်မျက်စိမိတ်ပြီးမှားတော့ပါတယ်ဘုရားကြီးကြီးပြောတယ်ကြောက်ပရောင်းပလာတာတုတ်ကဒီဆိုင်မှာလဲစားကောင်းနေတယ်ဒီကရွှေရည်မီးရှည်ရတယ်ဒီဆိုင်ရဲ့လောက signature ပဲဘုရားကတယောက်တော့ဆိုပါဘူးချက်ပါမယ်ချက်ပါချက်โอเคပြီးတော့အာမှားလိုက်ပါဘုရားရောဘာစားမှာလဲအာစိတ်ဆွနိုင်ရစားပါပြီးတော့ရင်ဒီမှာနာမည်ကြီးတဲ့မြန်မာမဟုတ်ဘူးပူပူလေးလေးလောက်ထားတာရှိတယ်ဗျာဆိုတော့အဲ့ဒါတွေကအပြင်မှာကျွန်တော်တို့စားရမလွယ်ဘူးစားလေစားရရဲဆိုတော့ကျွန်တော်အဲ့ဒါလေးကျွန်တော်တို့မီးဆန်ကြည့်ကြပါဒါကတော့ကြောက်ပရောင်းပလာတာတို့ပြင်ဆင်ရအောင်ကျွတ်စီရင်ဗျစားကြည့်လိုက်အောင်ဒီတော့စမိုင်းလိုက်ကိုခဲ့
ဒီဗျာဘုရားထဲကိုမင်းရှိတ်ထဲလိုက်တော့တလို့ဆွေမျိုးမေးတော့တော့ဟုတ်အဲ့ဒါမလေးဘူးပေါ့လားဆိုတော့မပေါ့ဘူးဒါပေမဲ့သူ့အရသာနဲ့သူ့ဟာသူလောကသမတ်ကြနေတာစားတော့လို့ပြောအောင်嗯家伙真的是呀呀就是给好宝贝呀那都哭啊咯真的是迷三地啊没好咯秀一爷特别是迷信 OK 走了三年了真的是半个币呢呀都是迷信哎呀看到哪里呢一家过就叫把嘞，啊打把嘞，把米线倒过喏。第四类片的说，天嘛都六个米线，就过了把嘞没。那边一家大，一级的，一家大，一三级。给三级把没，米级把没，他就那那三年他温度也来好嘞。后面三年了，米线的一家大嘞，没丢，都也过半很细。还有讲不嘞？属于米线片的。三个病人也应该病，都一样的啊，就这边了嘞。馒头里米线嘞没有，哦，咸米线嘞没有，血鱼米线，血鱼米线别的多，都一样的嘞哦。都味道刚好，变成他的嘞。哦，然后就喏，龙王上腰了嘞，哎呀，差劲的，就喏他摆龙了，不要好，谁摆龙？谁摆龙？啊，天嘛！ပါရဲဟာလေကျွန်တော်ပြင်ပြမယ်အများကြီးပဲဗျာโอเคကျွန်တော်တို့လိုအပ်တဲ့ပစ္စည်းတွေကျွန်တော်တို့ပြင်ဆင်ပြီးတော့မှကျွန်တော်စိတ်ဆုပ်ဆုပ်စပြီးတော့မှအရသာမီးဆန်းကြည့်ပါဦးလုံးဝပထမတစ်ချက်အရေးကြီးတာစိတ်ဆုပ်ကညှီတယ်လုံးဝမညှီဘူးဘာသာထဲမှာတကယ်အရသာရှိတယ်စိတ်ဆုပ်ပါအဲ့တော့ကျွန်တော်တို့နံပြားနဲ့တွဲစားအောင်ဟာဈေးနှုန်းအပြင်တော့ဒီလိုမျိုးကြီးတပွဲကိုဒီမှာ6000ယူပါတယ်နံပြားလို့တစ်ချက်ကကျွန်တော်800ပါတန်နေတယ်ဗျာဟမ်တန်နေလို့စိတ်ပိုက်တော့ကြီးတယ်ရှိသေးတယ်ဒီမှာပေါ့ထဲမှာအများကြီးကျန်သေးတယ်နော်ဒါတော့လုံးဝအာဟာရရှိလိုက်မနှက်စားဘူးဒီချွေမှာတော့ဖြင့်ကောင်းကောင်းနဲ့တန်တန်ရှင်းရှင်းစားရမှာတော့အတိအကျပဲဗျာအထဲမှာချင်းစီအပြည့်နဲ့အကောင်းဆုံးအခန်းကိုရောက်ရှိလာပါတယ်။ဒါနဲ့ကျွန်တော်တို့မစားဘူးတဲ့။ကြောက်ပြောင်းကအန်ဒီကိုယ်တိုင်လုပ်တဲ့အရွတ်ဆုံးကြောက်ပြောင်းဟောကြောက်ပြောင်းကြောက်ပြောင်းမဟုတ်ပြသလက်အာလူကြော်လေးပဲပါတယ်သူကငုံလူသုံးလုံးပါတယ်ကြက်ဥတစ်လုံးပါတယ်စုပုတ်ရွက်ပါတယ်ခဲရင်စီပါတယ်ငေဥသေးသေးလေးပပလေးပါမယ်ပြီးရင်ပဲရင်ပေါက်ပါမယ်အဲ့တော့ပဲအရသာရှိရောဖန်တီးထားတဲ့ကြောက်ပတော်ပုတ်ပြသလားဒါတော့မုတ်သားကောင်းကောင်းလေးနဲ့အာမြေအိုးပေါ်မှာစီတစ်စက်တောင်မပါဘဲနဲ့သူကပေါင်းထားတဲ့ပုံပေါ့ဗျာသူကအပေါ်ကနေပြီးတော့မြေအိုးအဖုံးလေးကိုထုတ်ထားတယ်အောက်ကမီးညံ့များလေးနဲ့စီတစ်စက်မှမပါဘူးဆိုတော့အင်မတန်မှကျမ်းမာရင်ညီညွတ်တယ်စားစရာတခုပါပဲမြမရိုးရာစားစားပါဦးအရသာဘောင်းဆောင်ကိုမုတ်သားအီအီလေးပေါ်မှာတကြိုက်တကြိုက်ချင်းကြီးစားလိုက်ရတဲ့အရသာပဲဘုံဝင်ရှယ်ပဲသူကနှစ်မျိုးရှိတယ်အချင်းနဲ့တို့စားမလားနှမ်းနှောင်းလေးနဲ့တို့စားမလားနှစ်ခုရွေးချယ်လို့ရတယ်ကျွန်တော်တော့ဘာမှမတို့ပဲဒီတိုင်းစားချင်အချင်းနဲ့တို့ရောဒီညမရိုးရာမှုန့်ရယ်ကျွန်တော်တို့ဒီမှုန့်လေးကိုကျွန်တော်ရိုက်တိုင်းအမြဲပြောလို့ရှိပါတယ်သူကလွယ်လွယ်ကူကူနဲ့ဖြစ်လာတဲ့မှုန့်လေးရောမဟုတ်ဘူးညာတော်တော်အချိန်ပေးရတယ်တန်မိုးအဖြစ်တော့အရင်မကြည့်ကြအောင်ဒါပေမဲ့အချိန်တအားပေးကြတယ်ကျွန်တော်တို့ဘာကိုကျေးဇူးတင်ရမလဲဆိုဒီရွှေရီမိသားစုပေါ့နော်သူတို့တွေကဒီညမရိုးရာမှုန့်ပေါ့အပြင်မှာလွယ်လွယ်ကူကူမရတဲ့မှုန့်လေးသူနေ့စဉ်နဲ့ရောင်းချနေတယ်အဲ့ဒါလေးတစ်ခုကတော့ဒါကျွန်တော်တို့ကျေးဇူးတင်ရမယ်ဘယ်လိုလဲကျန်သေးတယ်ဗျညမမိုးလေးနဲ့အချိုတဲပဲ
ရတယ်မြမမုတ်အစုံပွဲသေးပေါ့နော်သူကသူထက်ထဲလို့ရသေးတယ်ဘာကြီးထက်လို့ရတယ်ဆိုတော့အများကြီးပဲထက်လို့ရတယ်ကျွန်တော်တို့ကစားနိုင်တဲ့လောက်ကြီးပဲထက်တယ်ကျိတ်အရှိတမင်းရှိတမင်းရှိတမင်းကိုခေါ်ပါလေရှိတမင်းဆိုင်တတိကောင်းရှိစားတယ်ပါပါရခြင်းကြီးပြောဒါကမုတ်ကျွဲတဲ့မုတ်လေးပြတယ်ခင်မီနေရဆိုင်ဘရောမနေ့6နိုင်ည6နိုင်ပါတို့ကမူလာဆိုင်ဖြစ်တဲ့မင်းကုန်းမဟာဘောဂလန်ဆိုင်ရောမနေ့6နိုင်ညနေ5နိုင်အထိဖွင့်ပေးပါတယ်ဘာပြောလဲဗျာကျွန်တော်အရန်ပြောနေဘာကြောင့်လဲဆိုတော့ကျွန်တော်အရန်ကောင်းတဲ့ကျွန်တော်မစားဘူးတဲ့အစားတောက်တွေစားအောင်ကျွန်တော်ပြောတယ်ကျွန်တော်အမှားလားဗျာကိုတို့ကမမအောင်ကိုတို့ကကိုတို့ကတော့မမအောင်ကိုတို့ကပျော်တဲ့နယ်ကိုအခုတော့ကိုပျော်အောင်ကြည့်ပြီကျွန်တော်အရင်ပျော်ရကွာဟာဗျာဒီဆိုင်လေးကိုလမ်းညွှန်ပြရမယ်ဆိုရင်ပြည့်ဆိုင်ကောင်းအောင်ပြောကောင်းအောင်ပြောနေဘာမှမမိထားဘူးနေကျွန်တော်ဒီဆိုင်လေးကိုဈေးစာလေးကိုလမ်းညွှန်ပြရမယ်ဆိုရင်ပြည့်ကျွန်တော်မပြောကိုတို့ကပြောလေညာလေးကဘာမှရှိလဲဆိုတော့ကျွန်တော်တို့ပြည်သူရင်မြင်ထဲမှာရှိတယ်ဓမ္မစီဒီလမ်းဘက်ကလည်းဝင်လို့ရဆိုမျိုးကျွန်တော်ပြည်လမ်းဘက်ကလည်းဝင်လို့ရတယ်ကျွန်တော်ထင်တာကတော့ဒီဆိုင်ကိုလာစားတဲ့နယ်အရင်ကောင်းပါတယ်စားဘူးတဲ့လူတွေလည်းသိပါလိမ့်မယ်Bye-bye.